အမတူဘူးယုတ်တလာယုတ်ရှိနေကြတဲ့ပြည်သူများအားလုံးမင်္ဂလာပါခင်ဗျာရန်ကုန်မြို့ရဲ့မှာကျွန်မပြုလို့ရရှိတဲ့ပွဲခန္ဓာမျိုးမျိုးတို့ရဲ့ကုတေသဘေးနေတဲ့ရန်ကုန်မြို့ငွေကြေးစည်စင်ကနေကြိုးလိုက်ပါတယ်ကျွန်တော်ဒီကနေ့တင်ဆက်ပေးသောမှာဆိုရင်တော့ရန်ကုန်မြို့မြန်မာကွန်ဖရင့်ရှင်းဆန်တာ MCC ရန်ကုန်အကယ်ဒမီအင်တာနက်ရှင်နယ်စကူးရဲ့73ကြိမ်မြောက်ကျင်းပပြုလုပ်တဲ့2019ခုနှစ်နှစ်တကူအတာတကြံပွဲတော်ကိုရန်ကုန်မြို့မင်းသမားလမ်းမရှိတဲ့မြန်မာကွန်ဖရင့်ရှင်းစင်တာ MCC ဟောမှာကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်အခမ်းအနားကိုတော့ရန်ကုန်အကယ်ဒမီအင်တာနက်ရှင်နယ်စကူးမှာပွဲကျင်းပရေးတာဝန်ရှိသူများမိမိတို့ကလေးငယ်များရဲ့အနာဂတ်ဘဝအတွက်ရန်ကုန်အကယ်ဒမီအင်တာနက်ရှင်နယ်စကူ
မကျောင်းသူတွေများတက်ရောက်ကစီကားတိုက်မိုက်စွာကျင်းပပြုလုပ်ခဲ့ကြပါတယ်။ဒီကျင်းပရဲ့အကြောင်းအရာကျွန်တော်တို့ international school ဖြစ်တဲ့အတွက်ဒါနိုင်ငံခြားသားဟိုနိုင်ငံခြားသားစာအုပ်သင်တဲ့အခါကျတော့ကျွန်တော်တို့ကမြန်မာပြည်ဒလေထုံးစံဟိုမပြတ်အောင်ပေါ့နော်အဲကျတော့တကြံဆိုတဲ့ဒလေထုံးစံနေတိုင်းကျွန်တော်တို့ကအဲ့ဒါကိုကလေးတွေလည်းသိအောင်အဲဒါကြောင့်ကျွန်တော်တို့ကကျင်းပတာပါ။ပါမာကတော့ကျွန်တော်တို့ preschool 5နှစ်ထဲကဟိုပေါ့2နှစ်ထဲကနေ session နေတိပေါ့ grade 12 တိပါသူတို့ကတော့သူတို့ကြိုတင်ပြင်ဆင်နေရတော့လွန်ခဲ့တလားနှစ်လလောက်တည်းကကြိုတင်ပြင်ဆင်နေရသူတို့တော်တော်စူးစမ်းပြီးလုပ်ကြတာပါ။နောက်ပြီးဆရာဆရာမတွေအကုန်လုံးဝိုင်းဝန်းပြီးတော့ပြင်ဆင်တာအစဟိုအကကျင်တာအကုန်လုံးသူတို့ပါဝင်နေတဲ့အတွက်ကျွန်တော်အနေနဲ့ကသူတို့ဟိုကူညီပေးတာကိုရမ်းကျေးဇူးတင်ပါတယ်ဆလဘီအခမ်းအနားစီစဉ်များကိုကျင်းပရမှာရန်ကုန်အကယ်ဒမီ International School ရဲ့ Elementary Principal Mr. Ron Hasima နှုတ်ခွန်းဆက်အမှာစကားပြောကြားပေးခဲ့ပြီးအခမ်းအနားမူတို့မှပွဲကျင်းပရေးရည်ရွယ်ချက်များကိုပြောကြားပေးခဲ့ပါတယ်ဒီ Diamond Sponsor ပေးပြတဲ့အနေထားကဘာဖြစ်လို့လဲဆိုတော့ Pre KG ဒီကျောင်းမှာပေါ့နော်ရန်ကုန် Academy မှာကျွန်တော်ရဲ့သမီးလေးကဟိုပေါ့တက်နေတာလေအဲဒါကြောင့် Pre KG မှာတက်နေတော့အဲဒါကြောင့်ဒီ diamond sponsor ပေးပြတာပါခင်ဗျကျွန်တော် company ကတော့ဟို window tablet တွေထုတ်လုပ်ပါတယ်ဟုတ်ကဲ့ MMDS နာမည်နဲ့ window ရဲ့ဟို Int'l ရဲ့ပေါင်းပြီးတော့မြန်မာမြေတားရှင် company ရဲ့ပေါင်းပြီးတော့ tablet တွေထုတ်ပါတယ်ခင်ဗျဟုတ်ကဲ့ခင်ဗျဩပထမကျွန်တော်ရဲ့တငငချင်းတယောက်ကလည်းဒီကြောင်းမှာသူ့သားလေးကိုထားတာလေထားတာတော့အရင်အဆင်ပြေလို့ပေါ့နော်ဒီကလေးတွေရဲ့လည်းဒီ development ဖြစ်ပေါ်မှာအနေနဲ့ device တွေအရင်အဆင်ပြေတယ်အဆင်ပြေတာနဲ့ကျွန်တော်လည်းကျွန်တော်သမီးလေးကိုထားပြစ်သွားတော့ဗျဟုတ်အရင်ဝမ်းသာပါတယ်ဘာဖြစ်လို့ဆိုတော့သမီးလေးကလည်းဟောဒီ dance လောက်တာသူကအရင်ဝါနာပါလေဟောအရင်ဝါနာပါတယ်ဒီပွဲမှာလည်းဒီလိုမျိုးလေး sponsor ပေးရတာရဲ့ဒီကလေးရဲ့ဒီလို development ဖြစ်ပုံလေးတွေရဲ့ကြည့်ပြီးတော့အရင် PD ဖြစ်ပါတယ်ခင်ဗျဟောဒီ Yangon Academy ဒီထက်မကအောင်မြင်ပါစေလို့ဆုတောင်းပါတယ်ခင်ဗျအဲ့ဒီနောက်Yangon Academy International School ရဲ့တန်ခွေတီးတီးမှကျောင်းသားကျောင်းသူလေးများမှချစ်စပွဲတကြံအကလာများရိုးရာနှစ်ကူအတတရန်တိတ်တချင်းများနဲ့ဖြောပြတင်ဆက်ခြင်းများပြုလုပ်ခဲ့ကြပါတယ်အခုလောမိမိတို့ရဲ့ရင်သွေးငယ်လေးများရဲ့ပျော်ရွှင်စွာတင်ဆက်ဖြောပြနေမှုမြင်ခဲ့ရတဲ့ကျောင်းသားမိဘတို့မှလည်းဝမ်းသာပီတိစကားသံများအခုလိုပြောကြားပေးခဲ့ပါတယ်အခုရန်ကုန်အကယ်ဒမီမှာစတက်ဖြစ်တာကတော့သူဒီ၄နှစ်ပေါ့နော်ဟိုဟာစထားကြတဲ့ကသူအတော်တော်လေးဟိုဟာဖြစ်တယ်ဟိုတနည်းရလောက်ပဲငိုလိုက်တယ်ဟောဟောအဲ့ဟာဝမ်းသာဆုံးပေါ့တခြားကျောင်းတွေမှာလည်းထားဘူးတယ်ဒါပေမဲ့ခလေးကမပျော်ဘူးပေါ့နော်ဟောဒီမှာကျတော့တော်တော်အဆင်ပြေတယ်ဆရာမတွေလည်းရမ်းခဲလုပ်တယ်ရှင်ဟိုဟာပြောရရင်တော့အရင်ဆုံးပေါ့နော်တမီးကအခုချိန်ဒီဟိုကျောင်းတက်တဲ့ချိန်ဒီနှုတ်မပြတ်သေးဘူးအဲဒိုင်ဗာမကျွတ်သေးဘူးအဲဒီကျောင်းထားပြီးခဏမှပဲထမင်းလည်းကော့ကိုမစားတတ်ဘူးသူကသူစားတတ်လာတယ်အဲဒိုင်ဗာတွေဘာတွေလဲသူကသူကျွတ်လာပြီးတော့ညဟိုဒိုင်ဗာလှုပ်ရတဲ့အချိန်ထိကိုဖြစ်လာတယ်အဲ့တော့ဟိုတော်တော်လေးတိုးတက်လာတယ်သူဟို attitude လေးတော်တော်လေးပြောင်းလဲလာတယ်ပေါ့နော်ဟောဟိုဟာပေါ့ဟိုဘယ်လိုခေါ်မလဲ stage performance ဆိုတာလူတိုင်းမလုံးနိုင်ဘူးဥပမာအကိုရောအမေရောင် stage performance လုပ်ဆိုရင်ကြောက်တဲ့အခြေအနေမှာသူတို့ဒါမျိုးလုံးနိုင်တယ်ပေါ့နော်ဟုတ်ဒီလိုလုံးနိုင်တဲ့အတွက်ကြောင့်ဟိုဘယ်လိုခေါ်မိဘတယောက်အနေနဲ့တော့ပျော်ပါတယ်ဟုတ်ဟုတ်ဒီကြောင်းဒီထက်မကအောင်မြင်ပါစေလို့ပြောချင်ပါတယ်ပရိသတ်များခင်ဗျာရန်ကုန်အကယ်ဒမီ International School ဟာဆိုရင်ကိုပိုင်တီထောင်ဖွင့်လှစ်ထားတဲ့မူဂျိုကျောင်းဆက် Pre Nursery မှ Grade 12 American Base သင်ယူညွှန်းနိုင်တဲ့အညီ
နိုင်ငံတကာအဆင့်မီပညာရေးဝန်ဆောင်မှုများပေးနေတဲ့ International School တစ်ခုပဲဖြစ်ပါတယ်ဆရာဆရာမများဟာဆိုရင်လည်းအတွေ့အကြုံရင် United States နဲ့ကနေဒါနိုင်ငံများမှဖြစ်ပြီးမူလာတန်းကျောင်းသားကျောင်းသူများအတွက်အတွေ့အကြုံရင်မြန်မာ teaching assistant များအဖြစ်ပေးထားပါတယ်မြန်မာစာကိုလည်း kindergarten မှ grade 10 ထိသင်ကြားပေးတဲ့အပြင်ကျောင်းကျင်ပြင်ပ program များကိုလည်းစီစဉ်ထားပေးလျက်ရှိနေပါတယ် Yangon Academy International School ဟာဆိုရင်2004ခုနှစ်အစပိုင်းကစတင်တည်ထောင်ခဲ့တာဖြစ်ပြီးတော့2014ခုနှစ်မှာဆိုရင်ပထမဆုံး graduation ပေးအပ်နိုင်ခဲ့ပါလေအခုလို့နှစ်တကူအတားအဆီးပွဲတော်ကိုကျင်းပလာရကနေဒီကနေ့မှာဆိုရင်တော့73ချိန်မြောက်ကျင်းပခြင်းဖြစ်ပြီးဒီကနေ့ပွဲအခမ်းအနားမြင်ကွင်းများကိုဆုံးလွန်စွာသိရှိနိုင်စေဖို့အတွက်တင်ဆက်ပေးခဲ့တာပဲဖြစ်ပါလေကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ